လူဘွားရောက်ကြတယ်ကျွန်မသိပ်မရည်တတ်ဘူးလူဘွားရောက်ကြတယ်ကျွန်မသိပ်မရည်တတ်ဘူးမဲအဲ့တော့တည်တယ်ကြောင်းထားတော့လေအဲ့လိုမျိုးတကယ်ချင်းနေဘလို့ရည်တယ်ကျွန်မကြည့်ရတယ်ဒါတီအစ်စ်ကြီးပါအစ်စ်မအစ်စ်နုနုဖဖအစ်စ်လေးပါရှင်ကဲအစ်စ်ပါရှင်ကျွန်မဘာမှပြုပြင်ထားတာမရှိပါဘူးခါလေကြောက်လို့ရှိရင်လေတကယ်ကျွန်မစမ်းခဲလိုက်ရှင်ကျွန်မလူအနတ်တွန်ခံလို့မရပါဘူးရှင်ကျွန်မလူအနတ်တွန်ခံလို့မရပါဘူးရှင်ကျွန်မခွေးနဲ့ကောင်ကြိုက်တော့ကျွန်မလဲရောက်ဝင်ခွဲတာခွေးတွေပါကျွန်မညင်အောင်ထိန်းနိုင်တယ်ခွေးတွေပါကျွန်မညင်အောင်ထိန်းနိုင်တယ်အဲ့ချက်လေးကဖမ်းရခတ်တယ်အဲ့ချက်လေးကိုကျွန်မခြိလိုက်တဲ့သူညင်းနေအော်လို့ဒါလေးရလဲနှလုံးသားချင်းကိုနဲ့ရှင်ပြီလို့ရှင်အရာအလုံးကဟိုမေတ္တာပေါ့နော်ဟိုင်းပြောနာဟိုင်းပြောနာအမကောင်ဆိုဆေးရုံဆေးခန်းဖြစ်ခဲ့တဲ့ပေါ့ညီမလည်းပြောရဲတယ်ရေတခွက်နဲ့လည်းရေတခွက်နဲ့လည်းညီမတို့ရဲ့ဆေးဖြစ်သွားတာညီမပြီမကိုဗစ်တောင်သိမဖြစ်သေးမကြခင်မှာကတ်ချီ၃ပါးလာတော့မယ်ဆိုတာညီမပြောခဲ့တာပါအခုရောတာကိုဗစ်အကုန်ညီမတို့ကညီမအေးဆေးပဲဒါမှမဟုတ်ရဲ့သားသမီးတွေဘာလို့ပေးနိုင်မလဲဆိုတော့စိတ်ကြောက်ညီမတို့ပူပင်နေရအစားဆိုယူးချင်တဲ့စိတ်ထင်ဖြစ်တယ်ညီမကိုယ်တိုင်ကအကုန်လို့ချွတ်ချွတ်ကြီးသိလို့ရတာဆိုတော့တချို့ຢာတွေမှာကိုယ့်ကိုယ်ပဲသူများကိုပြောင်းလဲဖို့မတွေးတော့ဘူးကိုယ့်ကိုယ်ပဲပြောင်းလဲလိုက်တော့တယ်မွေးတော့ထူချားတာတော့ဒီကတော့အိမီဆန်ဆိုတာမစားတယ်အိတ်တယ်အိတ်ပြန်ပြန်စားတယ်အိတ်တယ်ဒါတွေပဲလုပ်နေတယ်အခုလည်းဗျူးရင်းနဲ့နေရခုနကအကြီးပဲအရှင်သူရိယာကြီးထွက်နေဟိုင်းပြောနာကိုရင်ထဲကလည်းရှိခဲ့တာပဲအခုလည်းရှိမှာပဲအရှင်သူရိယာကြီးထွက်နေအခုမိုးမင်းနေလာပြီပေါ့နော်ဒါတွေကထူးခြားချက်တွေဗျူးရင်းနဲ့မှကျွန်မစိတ်တွေမထက်ရသေးဘူးမဟုတ်သတိထားမိလိမ့်မယ်ကင်မရာထောင်တိုင်းမှာညီမပုံတပုံနဲ့တပုံမတူဘူးပေါ့နော်ကျွန်မစာနဲ့အဆုံးထိပြောလာတဲ့စကားနဲ့စကားနဲ့အမှားတစ်ခုမှမပါပါဘူးရှင် You can do it မတက်နိုင်ဘူးလीနော်ဒါကိုကလောက်တာလည်းမဟုတ်ဘူးသူ့ရဲ့စိတ်ကကွာအလိုလိုဖြစ်နေအလိုလိုကြိုတိအော်ดาวตูริยาตะမျိုးดิฉินิจาวันนี้อ่ะဆိုပြီးရှင်အိမ်ရဦးလေးချက်ဖတ်ကောင်ဝယ်လာတယ်ဒီချက်မနေ့ကမိုးလင်းတွန်းတော့มาပဲအဲ့လိုดิပေါ့ตอนจูติညာအဲ့ဒီမနေ့ရောက်ရင်မိုးလင်းတော့มาပဲအာจูติတာလူမြောက်လीစိတ်ကွာလူလူจูติနဲ့ဘာလုပ်လို့ရလဲกูလည်းလုပ်လို့မရဒါအထက်ကပုံကူကြီးခိုင်းတဲ့အတိုင်းกูอ่ะလုပ်ရတာကိုကကြုံမြင်တာကိုကြုံတိရဒါကိုကိုကပြောပြတာလीအော်တချို့လူကြဘာညာနဲ့ပြောနေမှန်မှန်တော့ကျွန်တော်စိတ်ကောကျွန်တော်လည်းကျွန်တော်လူလူကြုံတိမင်းကအပြင်သွားတယ်တစီလန်တားတယ်ကာနမပြောတော့မယ်စကားကိုကြုံတိတန်းပြောတာပဲအခုပဲသွားမှလဲအဲ့စကားကိုသူပြောမယ်ဆိုတာတိပြီးသားအဲ့လိုမျိုးပဲတခုခုဖြစ်တော့မယ်ကြုံတိညာပေါ့နော်အခုနေညာရောက်လို့ရှိရှင်မိုးချုပ်တော့မှောင်းမယ်အိမ်မှာမီးတွေထွန်းကြတော့မှအဲ့လိုကြူတိနေအဲ့လိုကိုစိတ်ကတူရတူလိုလိုကြူတိနေတော့ကျွန်တော်လည်းမတက်နိုင်ဘူးဒီနော်ဟာပေါ့ကျွန်တော်အခုတက်ခန်းဖွင့်ပါအကုန်လုံးခုနှစ်ရက်တာသမီးကြီးကဲမှာဥတပဲပြန်လာတော့မယ်လမ်းမှာကဲခဲ့ပြီငါးလေးတကောင်ဒီနေ့နေလို့ကုန်းမော်တင်ပြီးခဲ့လိုက်ပြီးကြရတဲ့အခုချိန်တော့အဲ့ငါးလေးရဲ့သူ့ကိုကဲတာပျော်လွန်းလို့ကုန်းမော်ဖလက်ဖလက်နဲ့ခုံနေတော့အဲ့တော့ဒီမှာကဲမှာကဲမှာအကုန်ကဲမှာNila kwa, mayon chida mahu
마소로넌초체미련내남묘부나이제빠듯착감에이코도라이팅나도그만